ားလုံးပဲမင်္ဂလာပါဒီကနေ့ပြုလုပ်ကျင်းပတဲ့ပွဲကတော့အစိုင်းနဲ့ဦးလန်းချောင်းအထူးကူဆရာဝန်ကြီးပါမခဦးသိမ်းမြင့်မှာဦးလန်းချောင်းလှူရှာမှုမှန်တော်ယောဂကောင်းစဉ်ဖြင့်ယနေ့မတ်လ19ရက်နေ့ရန်ကုန်မြို့ UMFCC ရဲ့ခန်းမမှာအခုလိုကျင်းပခဲ့ပါတယ်ဒီကျမ်းမာရေးဟောပြောပွဲလေးကိုဝင်းပြဝင်းလျှော်ယောဂအားလုံးအတွက်အထူးလိုအပ်တဲ့ Zifam Provider မှအဓိကကွင့်ကြီးပံ့ပိုးပေးထားပါတယ်တို့ဒီကဘာကိုပြထားလဲဆိုလို့ရှိရင်ကလေးဘွားတုန်းကဒီမိဘရဲ့control လုပ်တာပေါ့မိဘနဲ့ဆွေမျိုးအတိုင်းပိုင်းပတ်ဝန်းကျင်ရသူကလွတ်လွတ်လပ်နေရတဲ့ကလေးကြတော့ယောဂသိမ့်မဖြစ်ဘူးထိန်းကွနည်းနည်းများလို့ရှိရင်ဒီလောက်ဖြစ်တယ်ထိန်းကွတအားများရင်တော့အဲ့ကလေးတွေကကြီးလာတဲ့ခါကျလို့ရှိရင်ဘယ်လိုပြောမလဲသူတို့လူကြီးမဆန်တော့ပေါ့ mature မဖြစ်တော့ဘူးသူကလွတ်လွတ်လပ်ဆုံးဖြတ်နိုင်နေမရှိတော့အထူးဖြင့်အေးချမ်းသာကလေးတွေအဲ့လိုပို့ဖြစ်တယ်ဟောတစ်ချိန်လုံးမိဘနဲ့အတိုင်းဝန်းကတစ်ချိန်လုံးပဲကိုယ်မလုံးနဲ့ဒီဟာမလုံးနဲ့ဟိုမသွားနဲ့ထိန်းချုပ်ထားတဲ့ခါအဲ့ကလေးတွေကလွတ်လွတ်လပ်မရှိတော့သူကျွန်တော်ဆိုရင်တော့ကျွန်တော်သားတွေအကုန်လုံးကျွန်တော်လွတ်လပ်သူတို့ကသူတို့ဆုံးဖြတ်ပိုင်ခွင့်ပေးထားတယ်။စေချောင်းမတက်ချင်ဘူးဆိုလို့ကျွန်တော်မတက်ပါနဲ့ရတယ်ကိုဝါသနာပါရလို့အရေးကြီးတာသူများကိုအန္တရာယ်ဖြစ်မဲ့အလိုမျိုးတော့မလုပ်နဲ့ပါနော်ကိုချစ်တော်ပေါ်ကိုရဲရမယ်ဆိုတော့သူတို့တက်ချင်တဲ့ကြောင်းကိုကျွန်တော်ပေးတက်ထားပါတယ်။ဆိုတော့သူတို့မှာတော့အဲ့လိုယောဂမျိုးတွေသိမ့်မတွေ့ရအောင်။နောက်တစ်ခါဦးကျွတ်သားတွေလှုပ်ရှားမှုများလွန်းနေဆိုရင်ဖြစ်တယ်။အဲ့တော့ပုံမှန်ကတော့စားလို့ရှိရင်ဒီလိုမျိုးဆိုရင်ကျွန်တော်တို့ဘိုက်မနာအောင်ဒီလိုမျိုးဖြစ်လာပြီဆိုလို့ရှိရင်တော့နာပြီ။အဲ့တော့အဲ့လိုနာတဲ့အချိန်ကျလို့ရှိရင်တော့ကျွန်တော်တို့အနာပြောက်စည်းလေးတွေပေးရအောင်။ဦးအားလည်းဘာလို့အဲ့လိုလှုပ်ညှင့်နေရလဲဆိုလို့ရှိရင်စားတဲ့အစာကပါဇက်ကနေစအိုတဲကိုဘလို့မှတမ်းမရောက်နိုင်ဘူး။ဦးတွေကအထဲမှာခွေနေတာအခွေကအများကြီးပဲ။ဒါပေမဲ့သချင်းတော်ရှိတယ်နော်။ဦးဘယ်နှခွေမဝင်းထဲမှာရှိတယ်ကျွန်မသိပါတယ်။ဦးကအခွေလိုက်ကိုအများကြီးရှိတာကျွန်တော်တို့မှာ။အဲ့ဒီအခွေတွေကနေပြီးတော့ရောက်သွားဖို့ဆိုတာဘာလို့လဲဆိုတော့ peristalsis ဆိုတဲ့ဦးရဲ့ကြွက်သားတွေညှင့်ရတယ်။အဲ့ဒီဟာတွေကမညှင့်လို့ရှိရင်အောက်ကိုမရောက်နိုင်ဘူး။အဲ့တော့သူက irritable bowel syndrome ဖြစ်တဲ့ခါတော့အဲ့ညှစ်တဲ့ system ပြတ်သွားတယ်။မညစ်ဘူးဆိုရင်ဘာဖြစ်လဲဆိုတော့ဝင်းချုပ်လာတယ်။ဝင်းချုပ်ပြီးတော့ဘိုက်ကကဲလာတယ်။ပုံမှန်ကကျွန်တော်တို့ကတမိနစ်မှာ6ချိန်ရနေ8ချိန်လောက်ထိဦးကညှစ်နေတယ်။တချို့ကျတော့မညှစ်တော့ဘူး။9မိနစ်တော့ဒီမှာတစ်ခါတော့ပဲညှစ်တော့တယ်။ညှစ်တဲ့ခါကျသူကဘာဖြစ်ဆိုတော့ဘိုက်ကြီးကကဲလာတယ်။ဝင်းချုပ်လာတယ်။ဘိုက်ကြီးသူတင်းလာတယ်။အဲ့ဒါကတအုပ်စုပေါ့။တချို့ကျတယ်အဲ့လိုမဟုတ်ဘူး။ irritate ဖြစ်ပြီးတော့အချိန်ပေါင်းများစွာကိုညှစ်နေတယ်။တမိနစ်မှာ9က6ကလောက်ပဲညှစ်မိရမှာ။တမိနစ်မှာသူအချိန်တရာလောက်ညှစ်တယ်။ညစ်တဲ့ခါကျတော့ဘိုက်ကမခံနိုင်တော့ဘူးဒီလိုမျိုးတစ်ချိန်လုံးညစ်တဲ့ခါကျတော့ဘိုက်နာလာတယ်နာပြီးတော့ဝင်းနေသွားလာတယ်ဝင်းသွားပြီးတခါကျတော့သွားစရာဝင်းရမရှိတော့ဘူးမရှိတဲ့ခါကျဦးနေရန်ချင်းချင်းပုတ်ပြီးတော့ချွဲတွေထွက်လာတယ်ဥမာကျွန်တော်တို့မျက်လုံးကိုကြာကြာပုတ်ရင်မျက်ရည်ထွက်တယ်ဖက်နှက်ကိုကျွန်တော်အစ်စ်စီးတဲ့ခါကျတော့ဖက်နှက်နဲ့ခြေပေါ်ကနေထိပ်ပြီးလို့ရှိရင်ပုတ်ပါများတော့အရည်ကြီးဘူးတွေထွက်လာတယ်တချို့လူနာကျဝင်းသွားစရာမရှိတော့ဘူးဒါပေမဲ့သူ့ဦးကညစ်တဲ့ခါကျတော့ဝင်းသွားလို့ရှိရင်ချွဲတွေထွက်လာတယ်အဲ့တော့အဲ့ဒါမျိုးတချို့လူနာတောင်မလို့ဝင်းချုပ်တယ်ไปเกเรตะชุลูนาก็วินตวาเรช่วยป่าเรโยคะลักษณะนี่เราอายี้ตุยได้เนาะลูนาก็ပြောเรไบตีนเนี่ยหรือပြောเรเราปฐมาก็ไม่ยอมลูนาเนี่ยก็ดีโลเวปูပြောနေတာล่ะไม่ดีปะเนาะตะเกะตะเกะซ้ําจี้တော့ဒီ IBS ဖြစ်တယ်လူမောตะเกะไบตีนရဲ့ไบก็အဲ့လောက်ထိကိုတင်းလာတယ်ဒါကပုံမှန်လူတယောက်ကไบตีนလို့ရှိရင်ซ้ําจี้တာပေါ့ဒီဘက်ပုံကတော့ IBS ဖြစ်နေတယ်လူနာတယောက်ကိုဒီซ้ําจี้တာတကယ်ကိုတင်းတယ်အဲ့လောက်တင်းရင်တော့လေလူနာလည်းမခံနိုင်တော့ဘူးဘိုက်တင်းနေဘိုက်ကယ်တော့ဘိုက်တင်းတာသက်သာတဲ့ဆေးတွေကျွန်တော်တို့လူနာကိုပေးပါတယ်နောက်ကျွန်တော်တို့မသိသေးတာပါလေဆိုလို့ရှိရင်မသိသေးတဲ့သိပ္ပံပညာအများကြီးရှိသေးတယ်အဲ့တော့အဲ့လိုဖြစ်တဲ့လူနာတွေရဲ့ကြွက်သားတွေကိုကျွန်တော်တို့အဲတခွဲကန်းကြည့်တယ်တခွဲကန်းနဲ့ကြည့်တဲ့အခါကျတော့အဲ့ဒီလူတွေမှာ muscle ဆိုတာအများကြီးများတယ်အဲ့တော့အဲ့ဒီအချို့ဆေးအစ်စ်တွေနောက်ပိုင်းကျတော့ပေါ်လာပါလိမ့်မယ်အဲ့ဒီဟာကိုရောင်နာကိုဦးကြွက်သားရောင်နာကိုရုပ်အောင်လုပ်တဲ့ဆေးတွေကဒါနောက်ပိုင်းအစ်စ်ပေါ်နိုင်တဲ့ဆေးတွေပေါ့နော်အခုတည်းထိတော့ဆေးတွေအများကြီးပေါ်တဲ့အထက်မှာနောက်ပိုင်းပေါ်နိုင်တဲ့ဆေးတွေကအများကြီးဖြစ်လာပါလိမ့်မယ်ဒါလူနာကကျွန်တော်စာရေးလေးနဲ့လာပြတာလူနာကိုကြည့်ထားတာတော့တက်ကဘူချုပ်စိန်လင်းဆိုတာကြည့်ထားတာဘူချုပ်စိန်လင်းကကျွန်တော်တို့ရဲ့တန်းတန်းနဲ့တငယ်ချင်းပါပဲသူချီလာပြတယ်သူ IBS လို့လေကျွန်တော်တို့ကပြောတဲ့အခါလူနာလည်းသိလာတယ် IBS ဆိုလို့သူဖြစ်တာ6လလောက်ရှိပြီဝင်းချုပ်တာလည်းကြာပြီပထမအခုတော့တိတ်မချုပ်တော့ဘူးဝင်းချုပ်တာနေတဲ့ခါသူဘာပြောသေးလဲဆိုဝင်းသွားရင်အမြင်သေးသေးလေးတွေသွားတယ်လို့သူပြောတယ်ဘိုက်ထဲကအစာစားလိုက်ရင်တက်တာတယ်ဘိုက်ကရစ်တယ်နာတယ်ဘိုက်တင်းနေကဲတယ်ဘိုက်ထဲမှာအတန်နေမြည်နေတယ်သူကသူ့ရဲ့လက်ရည်နဲ့ရေးထားတာမနော်ဝင်းသွားရင်ချွဲပါတယ်ဝင်းသွားရင်အမာအတုံးတုံးလေးတွေဖြစ်လာတယ်ဝင်းသွားရင်တန်မှန်တဲ့အနံ့ကပိုမကောင်းဘူးဝင်းသွားရတာခက်တယ်ရင်ပူတယ်ရင်ညွန့်တဝိုက်မှနာတယ်ဒါကအဲ့လိုဖြစ်ရင်သူအဓိကသူစိတ်ညစ်တယ်လို့သူပြောတယ်နော်သူစာရေးလေးနဲ့ရေးတာညနေရောက်လာမှသူကြောက်လာတယ်တခုခုတွင်းဝင်းသာဝန်းနေဖြစ်လို့ရှိရင်အသက်ရှူရတာသူမကောင်းတော့လို့ပြောတယ်နောက်ဘိုက်ထဲမှာအလုံးကြီးတက်လာသလိုလို့သူပြောတယ်အန်ဂျင်နဲ့လန့်နဲ့ခနာကွဲကြွက်သားတွေသူအားမရှိတော့ဒီကိုယ်လုံးမှရှိတဲ့ယောဂကသူ့မှာခံစားနေရတာပေါ့နော်
ก็เออลืมโยสิถูกเปล่าเนี่ยอ้างไงมันเลยจันทร์รู้เส้นทางจิตได้ไปเที่ยวมาเลยพิจิตรจัตตาริเดียมกาวเอลูเลยมาเปียวสิโรเอ้าจันทร์รู้ว่าที่ชาลีกูไปไหนลูน่าตาตามถ้าเข้าใจถูกตรงตัวเลยที่โยกามุตัวโจชีริถูกช่วยเจ้าเพราะชาลีถูกเตจามังลูถูกเปียวเลยรู้สึกจะมาลีพิจิตรตามลูดาวถูกเทียนเลยบ่เนาะถูกยับไปถูกปูเจ้าเลยถูกเอ็มยามาถูกปูเจ้าเลยโซดาโยกาเล็กขนาดขนาดแต่ช่วงลูน่าเลยที่เว้นตัวเราถูกมาดันลีได้มาเลยแต่ช่ว
ပြောတာပေါ့ဗျာဖုံးပို့တယ်ဖုံးပြီးတော့ဖုံးဝင်ဖွင့်ပြီးတော့သူဝင်သွားတဲ့ပုံစံမျိုးပြရတယ်ဝင်အတုံးမျိုးပြရတယ်သွားတာတွေပြရတယ်ရိုက်ပြတော့ကျွန်တော်တို့လေဒါတော့လူနာပြရင်တော့လေကြည့်ရတာပေါ့ရှုပ်စုတော်တော်လေးအတုံးတွေသွေးအံ့ရင်လေသူရိုက်လာတယ်သွေးအံ့နေဟောက်ရိုက်လာတယ်ရှုပ်စင်စိုးအိုးမှာအနာဖြစ်တာကိုမပြတော့ဘူးအိမ်ရတဲ့သူဆိုတော့ဓာတ်ပုံရိုက်လာတယ်ကျွန်တော်တို့ပု
Jono paling mo Latin ni kajar. Okay, jitu di mana? Dari tak kau kani pupu lagi bawa mana? Kau nak banyak alu mau do di ID kit cerita ni kajar. Jitu ni saya senar ni, saya senar ni mau bawa dia. Kenali ni untuk tu pohon pohon lagi, tu pohon ni mau bawa. ID ule kau nak tungcha mai solusi. Jono dia tungli jono dia bawa. Jenis awam bahbiot tali, bahbiot tali solusi. Tu mianai ngan mara alu mau. Tu mianai ngan mara segan lapia solusi. Jono solusi mah sistem ngan luai ni lah. Sekarang lah biaya, lunaknya macam ni ekonomi, jangan aku bilang ni masih bila. Asyik jauh dia gua, resesi ni baru kahre ekonomi pihak bila. Tak kau yang ngah, ayah pihak berumah mau bilang. Tuah ada ekonomi, jangan aku bilang ni terus. Lunaknya bila, lunaknya jangan time, time jangan aku bilang pun ada. Upiu solusi, upiu yang nama ni pun ada ni tu juga, jangan berumah pihak ni, baris setara sahaja aku boleh ada. Baris setara masih dia kahjar, lunak dia tu kahyau dia, jangan dia teror tu kahyau dia. Lunak tu kahjar, jangan itu hamil ni terlalu, tunggu dah usir. ไอ้ทุกคนจันโรจีวัวจันโรเข็ดตัวพี่อาหารอะไรตัวพี่อาเจนหาบ่เนาะตัวมีอะไรพี่อาหารบีวีเสียทาบีวีสุดไอ้ทุกที่อามาจันโรอะไรยี่จีตาลีตรงลูกุลาวจีไลบีโรลูนาวสันอะไรบ่เนาะตัวชัวร์ไทยอะไรเนี่ยล่ะเนาะพัฒนาหนีมาเชื่อตัวอะไรช่วยปาร์เรว่ายองตัวอะไรอันยองตัวอะไรบ่เนาะตัวเว้นเนี่ยปฏิบัติเอาเสียบูนะบ่เนาะตัวชัวร์เลยไทยอะไรท่าอะไรบ่เนาะแล้วอันลูกพี่ลูกชิ้นจันโรสาตาวดีลูนาวเซี่ยงไฮ้เนี่ย อันนี้เป็นเราดูน่าจะรู้ไม่ง่ายดีเอาไม่ตีจ้าวไม่ดีกับบาลีช่างคันเลยส่วนจัดส่งอับชูนี่ตัวเราดูข้าวไปเลยเอาโจ้เนี่ยลูกเดียร์ฮารีอะตัวเราดูข้าวไปเลยเราจัดส่งอับชูนี่อะจันทร์รู้ประมาณลืมอยู่ที่เราจัดสนามสาต้าเชลุเชนจัดส่งเนี่ยอับชูเนี่ยอันยูมีอะไรที่เด็ดตัวมีอะไรเงี้ยงาหาตัวมีผิวตัวตัวมีอะไรเงี้ยมาสาต้าก็จัดส่งอับชูนี่อยู่ตัวเราจิมเทอร์ทุกทีโบรีส่วนจัดส่งอยู่นั่นน่ะลูกเชนตัวเราจะอ้ากูอัจฉ
puni umur saya itu, jadi om puni ya terlalu khabir. Pemahin terlalu memang, jadi om puni ni mabar eh hinga masih terlalu. Nampak jauh ni lupa bersih bo. Ini agak ada cenderu terus ada jauh dah aje terus sahaja sih, terus ada jauh utama sahaja sih. Nampak cenderu tu agak ada kamera kau na pay bo, no pay mew mew ah dijaga busu sih. Lo pay pada hari siang nak kau ni, nampak piayi piayi ga. Cholong aja deh, piayi ni mah pada teti ya, IBS buat video suzi deh. Orang akom madi ya buat video suzi deh. Akom madi ni mah orang cecah di lo, ni dia di lo, niayi paham no. Cecah sih kan, lu cari sahau dia buat suzi. Cecah sih kan, terus lu cari teh mah, terus si mah orang cewu jang, wu jang macam ni. Ngacau lu hamil ale, duka bini. Macam orang cecah kan, lu cari hamil ni. Orang tu kalau gas pada hari duka bini. Orang tu cholong ni agak dingin, duka bini lu beli. No ne no de bisia duka bide. Aje macam tu dia ni tebu cendera. No ne no de bisia terlalu duka bide. No tau bija ni kena jangan wen doa le. Di kah garo, adi ceton, piu ni ye, jauh ye, pay ye, no ne no de bisia duka bide. Dengan ngaca garo, tuah kau ne be malaysia, tuah sur de be malaysia.